ီနေ့ခေတ်မှာဆိုရင်တော့ cosmetic ပစ္စည်းအမျိုးအစားများစွာထွက်ပေါ်လာရွေးဖြစ်ပါတယ်။ဒီလို cosmetic ပစ္စည်းအမျိုးအစားများစွာတွေကမှနှစ်ပေါင်းကြာရှည်စွာရည်တည်နေရကတော့ညူသူချောဖြူသူထစိမ့်မဲ့ဒူရူပဲဖြစ်ပါတယ်။ဒူရူကနေပြီးတော့ဘလို cosmetic ပစ္စည်းအမျိုးအစားများစွာကိုထွက်လုပ်ဖြန့်ပြီးရောင်းချပေးနေလဲဆိုတာကိုတော့ပြည်သူတွေသိရှိနိုင်ဖို့အတွက်မင်းမြဲရိုက်ကူးတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ကိုရေမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါပထမဆုံးပေါ့နော်ဒါအကိုရဲ့နာမည်နဲ့ဒီဒိုရိုကုံဒီမှာတောင်ယူဆိုင်ရည်ရဲ့အပိုင်းလေးကိုသိချင်ပါတယ်ရှင်ဟုတ်ကျွန်တော်နာမည်တန်းစော်ကိုလို့ခေါ်ပါတယ်ကျွန်တော်က CEO အနေနဲ့ဒိုရိုကုမ္ပဏီကိုတောင်ယူပြီးထမ်းဆောင်ပေးနေပါတယ်ဒိုရိုကုမ္ပဏီရဲ့လက်ရှိရည်ရွယ်ချက်နဲ့ရှင်းဆက်လို့ဆောင်မယ့်အစီအစဉ်လေးရှိနေရှင်းပြပေးပါအောင်ရှင်ကျွန်တော်ကုမ္ပဏီရဲ့အဓိကမိန်ရည်ရွယ်ချက်က affordable price နဲ့ suitable ဖြစ်တဲ့ product ကိုပမာပြည်အတွက်ထုတ်ပေးဖို့နဲ့ဆိုပမာပြည်ကနေမှတဆင့်ကျွန်တော်ကဒီနီးစက်ရတိုင်းပြည်တွေကိုရောင်းချဖို့အတွက်ကျွန်တော်ရဲ့ဒါကျွန်တော်ရဲ့ကြည့်ရချက်ပါဗျာဒူရူကုမ္ပဏီရေပေါ့နော်ဒူရူကြောင့်ညာလေးတိုင်းဒီညူသူချောဖြူသူလာစီမဲ့ဒူရူဆိုရဲပေါ့နော်ဒီဆောင်ပုတ်လေးပြပြခဲ့ပုံနဲ့ပတ်သက်ပြီးတော့လည်းရှင်းပြပြပါအောင်ရှင်ညူသူနဲ့ဖြူသူကျွန်တော်အများဆုံးရှိတယ်ပုံမှန်ပြီးမှာအဲ့အတွက်ကြောင့်ညူသူအတွက်လည်းအဆင်ပြေစေရမယ်ဖြူသူအတွက်လည်းအဆင်ပြေစေရမယ်ဆိုတဲ့ရည်ရချက်နဲ့ကျွန်တော်ကဆောင်ပုတ်လေးနဲ့အညီကျွန်တော် product တွေကိုလည်းတည်တည်ချာချာထုတ်လုပ်ထားပါတယ်ခင်ဗျာပြောကောလက်ရှိဒီဒူရူကုမ္ပဏီမှာဆိုလို့ရှိရင်ဒီဝန်ထမ်းအင်အားဘယ်လောက်နေပေါ့နော်ကိုရောဆောင်ရွက်နေပါသလဲရှင်ပြီးတော့ဒီဝန်ထမ်းတွေကိုပေါ့နော်ဒါဘယ်လိုစီမံခန့်ခွဲမှုပုံစံနဲ့အုပ်ချုပ်နေလဲဆိုတာလည်းပြပြပြပါအောင်ရှင်ဝန်ထမ်းပေါင်း280ကျော်ရှိပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့မှာအပိုင်းလိုက်ရှိပါတယ်ဟိုစက်ရုံပဲအချမ်းရှိတယ်တနိုင်ငံလုံးနေနဲ့ဆိုရုံခွဲပေါင်းရန်ကုန်ရုံနဲ့မန္တလေးရုံဆိုတာနှစ်ရုံရှိပါတယ်ဆိုတော့ကျွန်တော်တို့တနိုင်ငံလုံးပတ်တနာပေါင်း100ကျော်ရှိပါတယ်ကျွန်တော်တို့အဲ့ကျွန်တော်တို့ရှိမှာဝန်ထမ်းအင်အားတွေကအယောင်သမားတွေမချတိုင်းစားတွေကျွန်တော်တို့ PA တွေသူတို့တွေနဲ့ကျွန်တော်တို့လဲပတ်ပြီးရောင်းနေပါတယ်ခင်ဗျဟုတ်တို့ကုမ္ပဏီอ่ะဆိုလို့ရှိရင်ဒါမြန်မာနိုင်ငံမှာရည်တည်လာတာပေါ့နော်နှစ်ပေါင်း30ကျော်ရှိခဲ့ပြီပေါ့နော်ဒီလိုနေထားမျိုးရအောင်ဘလို့အခက်အခဲတွေကြုံလာခဲ့ပြီးတော့ပေါ့ဒီလိုအောင်မြင်မှုကိုရရှိခဲ့ရတယ်ဆိုတာလည်းပြပြပြပါအောင်ရှင်ကျွန်တော်တို့ငိမ့်ငယ်လေးတွေကရောက်ခဲ့တာပေါ့ဒါပေမဲ့စက်ယုံတီထောင်တာကတော့မနစ်က16နှစ်ပြည့်ပါတယ်ခင်ဗျပထမဦးဆုံးဂျပန်ကနေပြီးတော့ကျွန်တော်နီးပညာတွေယူပြီးတော့ဒီဘက်မှာဆောင်ရွက်တယ်ပြီးတဲ့အခါမှာအခုချိန်ထိလဲကျွန်တော်တို့ကဂျပန်ရဲ့ IND ရေးဂျပန်ရဲ့နည်းပညာတွေအားလုံးကိုကျွန်တော်ဒီဘက်မှာယူပြီးတော့ production ကိုထုတ်နေပါတယ်ဂျပန်နဲ့ဗမာရဲ့ဟိုတိချက်ဟိုဘာသာစကားကွာခြားမှုဆိုတော့နေ့ချက်ဟိုမတူညီသောကျွန်တော်ရဲ့ nature တွေရှိတယ်လူမျိုးတွေရှိတယ်အသားရည်ရှိတယ်သူတို့ရဲ့ကွာခြားချက်တွေကျွန်တော်တို့အမြဲတမ်းအပြည့်အစုံတွေအားလုံးကိုစပြီးတော့ရင်ဆိုင်ရပါတယ်စစချင်းမှာကုမ္ပဏီကဟိုလွန်ခဲ့တဲ့16နှစ်ကဒီနားမှာစပြီးတော့ကျွန်တော်တို့အခြေတည်ဆောင်ရွက်ပါတယ်ခင်ဗျဆိုတော့တဖြည်းဖြည်းနဲ့စက်ယုံကိုအခုချိန်မှာအကြီးဖြစ်အောင်လို့ကျွန်တော်တို့ဆောင်ရွက်ထားပါတယ်ကျွန်တော်တာဝန်ယူပြီးတဲ့နောက်ပိုင်းကျတော့ကျွန်တော်တို့အားလုံးကိုပုံစံပြောင်းလဲလာတယ်ဝန်ထမ်းတွေအပေါ်မှာအခြေခံပြီးတော့ထုတ်တဲ့ဒီစွမ်းအားပေါ့အဲ့လိုမျိုးကိုကျွန်တော်တို့ဦးစားပေးပြီးတော့စဉ်းစားပါတယ်ဆိုတော့ manpower နည်းနည်းညံ့ညားထုတ်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့စက်တီအများကြီးထပ်ဝယ်တယ်လိုအပ်တဲ့ management ပတ်သက်နေအားလုံးကိုကျွန်တော်ပြန်ပြင်ပါတယ် cosmetic market ကအမြဲတမ်းချိန်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကအမြဲတမ်းအသစ်အသစ်တွေကိုထုတ်ပေးပြီးတော့ဒီ market မှာနေရာတစ်ခုရအောင်အတွက်ကျွန်တော်တို့စူးစမ်းနေပါတယ်နှစ်ပေါင်း30ကျောင်းရည်တည်နိုင်ခဲ့တဲ့ဒူရူရဲ့အားသာချက်ကရောဘာများဖြစ်မလဲပြောပြပေးပါအောင်ရှင်ဒူရူမိတ်ကပ်ကဟိုမြန်မာပြည်မှာရှိတဲ့အမျိုးသမီးအသားရည်တွေနဲ့တင့်တော်တဲ့မိတ်ကပ်မျိုးဖြစ်တယ်ဆိုတော့ quality က complaint မရှိတဲ့ quality မျိုးကိုကျွန်တော်တို့တိဆောက်တယ်သုံးဆွဲသူရဲ့ပြဿနာကိုဖြေရှင်းရတဲ့ဟာအားနေပါတယ်ခင်ဗျအဲ့အတွက်ကြောင့်ဒီ half ကိုဒီ quality ကိုဆက်ပြီးထိမ့်သိမ့်နေသည်ကျွန်တော်တို့ကဆက်ပြီးရှင်သန်နေလိမ့်မယ်လို့လည်းယုံကြည်ပါတယ်ခင်ဗျဒူရူကုမ္ပဏီနဲ့ပေါ့နော်ဒါအခုလက်ရှိထုတ်လုပ်နေတဲ့ဒီအလှပြင်ပစ္စည်းအကြောင်းလေးလည်းမိတ်ဆက်ပေးပါအောင်ကို Color Cosmetic ရှိတယ်ကျွန်တော်တို့ကအဲ Skin Care Cosmetic ရှိတယ်ပေါ့နော် Color Cosmetic မှာဆိုလို့ရှိရင်ကျွန်တော်တို့ကအဓိကအားဖြင့် Foundation Liquid Foundation ဆိုတဲ့ Makeup အရှိကိုထုတ်ပါတယ်ဗျာနောက်တစ်ခုကကျတော့ကျွန်တော်တို့ကဟိုဗမာရီခေါ်တဲ့ Cream Pad ပေါ့နော် So Compass Powder လို့ခေါ်မျိုးတွေကိုကျွန်တော်တို့ကဒါကတော့ဟို Color Cosmetic အနေနဲ့ထုတ်ပါတယ်ဆိုတော့ဗမာမျိုးသမီးအသားရည်နဲ့ live ဖက်အောင်လို့တဲ့ကျွန်တော်တို့ကအရာကို3မျိုး4မျိုးအဲ့လိုမျိုးထုတ်ထားပေးထားတာရှိပါတယ်အခုဒီမှာပြထားတဲ့ဟာလေးဆိုလို့ရှိရင်နေရောင်ခြည်ကိုအတိအသထားပြီးကာကွယ်တဲ့ SP အများသောပါတဲ့ဟာကိုကျွန်တော်တို့ဒါပြထားပေးထားပါတယ်ဒါတွေကတော့ဒီနှစ်ပိုင်းခြားမှာထုတ်တဲ့အသစ်တွေပေါ့နောက်ပိုင်းခြားတော့ကျွန်တော်တို့ကတော့ skin care line မှာကျွန်တော်တို့ကဘာတွေပါကြလဲဆိုတော့ toner တို့immersion တို့ moisturizer တို့အဲ့လိုမျိုးဟာတွေအပါပါတယ်ခင်ဗျာဆိုတော့အခုလောလောဆယ်ကကျွန်တော်တို့က series အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအခြေခံအဖြစ်နှစ်ခုပဲရှိပါတယ်တစ်ခုကလိမ္မော်ရောင်ရင်တစ်ခုကအပြားရင်ဆိုတော့အပြားတော့အရင်ကထုတ်လာတဲ့အခြေခံမှာလိမ္မော်ကျတော့အခုပမာပြီမှာဟိုပူလာပါတယ်ပ
ူလာတဲ့အတွက်ကြောင့် SPF ကိုအထူးသဖြင့်အခြေခံထားပြီးတော့ဒါကိုအသုံးပြုထားပါတယ်ခင်ဗျာမြန်မာမျိုးသမီးလှပစီဖို့ပေါ့နော်တို့အနေနဲ့နောက်ထပ်ထောက်လုပ်မဲ့ကွန်ပျူတာစီတွေရှိရင်လည်းမိတ်ဆက်ပေးပါအောင်ရှင်ကျွန်တော်တို့ကဗမာလူမျိုးတွေမွေးရဗမာပြည်မှာမွေးတာရှေ့ဆက်ပြီးဗမာမျိုးသမီးတွေနဲ့တင့်တော်မဲ့ cosmetic တွေကိုကျွန်တော်တို့ထပ်ပြီးထုတ်မယ်အဲ့အပြင်ကိုကျွန်တော်တို့ကနီးစပ်ရာအာဆီယံ country တွေကိုလည်းရောင်းနိုင်အောင်လို့ကျွန်တော်အခုစူးစမ်းနေပါတယ်ဆိုတော့ဒီအတွက်လည်းထုတ်မယ်ဟိုဘက်လည်းရောင်းနိုင်အောင်လို့ကျွန်တော်တို့ရဲ့ future plan အနေနဲ့လုပ်နေပါတယ်ဟုတ်ကဲ့ပါရှင်တို့ company ပေါ်တော့နှစ်ပေါင်း30တိုင်အောင်အားပေးနေတဲ့ပရိသတ်တွေကိုစကားလက်ဆောင်လေးပြောပြပါအောင်ရှင်ဒီနှစ်ပေါင်း30ကျော်လုံးမှာဟို ready နေနဲ့ဒါကိုယုံယုံကြည်ကြည်အသုံးပြုထားတဲ့လူတွေလည်းရှိပါတယ်သူတို့တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဆိုတော့အစ်စ်တော့ကျွန်တော်တို့ product တွေကိုအားပေးနေတဲ့အစ်စ် customer အားလုံးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ဘက်ကအာမခံပေးနိုင်တာအရေးတွေးပါဗျအရေးတွေးနဲ့ပတ်သက်ပြီးအာမခံချက်ရှိပါတယ်အမျိုးသမီးအငယ်တွေရောအမျိုးသမီးအလတ်တွေရောအမျိုးသမီးအကြီးတွေရောအားလုံးက market ထဲမှာ cosmetic ပေါင်းများစွာဝင်လာပါတယ်ဆိုဘယ်သူကအာမခံချက်ရှိပြီးဘယ်သူကတည်ငြိမ်တဲ့ဟို quality ကိုထိန်းနိုင်လဲဆိုတော့မှမူတည်ပြီးသူတို့အသားရည်နဲ့ကြိုက်တော့ cosmetic ကိုရွေးချယ်အသုံးပြုနိုင်ပါစေလို့ပဲကျွန်တော်ဘက်ကကြောက်ပြီးချင်ပါတယ်ဗျာအခုလုံးဖြည့်ချပေးတဲ့အတွက်ညီမတို့11 media နေပြီးစီစဉ်ညားရေးတင်ပါတယ်ရှင်ကျွန်တော်တို့ company နေနဲ့လေ company ရဲ့ကိုစား11 media ကိုအများကြီးကျေးဇူးတင်ပါတယ်ခင်ဗျာညီမအမျိုးသမီးလေးတွေရဲ့အသားရည်နဲ့ကိုက်ညီမှုရှိမဲ့ပစ္စည်းတွေကိုထုတ်လုပ်နေတယ်ဒိုရူအလှကုန်ပစ္စည်းတွေအကြောင်းကိုစီစဉ်တင်ဆက်ပေးကြတာဖြစ်ပါတယ်ပရိသတ်ကြီးလည်းဝယ်ယူသုံးစွဲဖို့ဖိတ်ခေါ်ရင်းဒီအစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ရှင်Thank you.